ငါလာပိုင်း17ရက်နေရပြည်ပါတယ်19ရက်ပြည်လို့တော့ပြည်သွားတာပြည်မှတော့မသိဘူး19ရက်အခုလည်းဆိုတော့လေနှစ်ယောက်ကအများအားအတူတူဖြစ်တာတခြားပေါ့နော်ဒါပေမဲ့ဇနီးမောင်နဲ့အိမ်တော်နိုင်မှာတော့ဒါရမဖြူဆိုတာမရှိဘူးဖြစ်တယ်စကားများတယ်နော်အများအားလည်းပြဿနာပါလဲဆိုတော့သူကချင်းရင်လဲသူကနောက်ကြမှာရောက်တယ်ကိုကအရင်စောရောက်တယ်အဲ့ပြဿနာပါကြောင်းနဲ့တယောက်ကမပွင့်လင်းတာလဲပြဿနာရှိတယ်မပွင့်လင်းတာဆိ
ငလာတတန်း19နှစ်နားလာပိုင်းစတရနေရာပြပါတယ်မမတို့2004ရနေလာဆောင်ပါတယ်အဲဒီချင်းမှတက်ကတူဖိုင်နယ်ပေါ့ဖိုင်နယ်ဖိုင်နယ်ဝါစကန်ဆမစတာမှာငလာဆောင်လိုက်တယ်2004နော်2004ဆောင်ပြီးတော့အဲတမိလေးကိုနှစ်ထောင်ချောင်းမှာမွေးတယ်တမိလေးတဦးရှိပါတယ်ဟုတ်ကဲ့19နှစ်ပြည့်လို့တာပြေးသွားတာပြေးမှာတော့မသိဘူး19နှစ်အခုလည်းဆိုတော့လေနှစ်ယောက်ကအများအတူဖြစ်တာတချောင်းပေါ့နော် ပွားသနာဒူလုပ်ငန်းဒူအများနဲ့ဒူရွဲ့ဖြစ်နေတဲ့အတွက်အချိန်ကကုန်မဲမသိဖြစ်သွားတယ်ဒါပေမဲ့ဟိုဇနီးမောင်နဲ့အိမ်တော်နိုင်မှာတော့ဒါရံမဖြူဆိုတာမရှိဘူးဖြစ်တယ်စကားများတယ်နော်ခဏခဏဟိုပြောလို့ပြောကြီးစားပွားတယ်ခဏခဏစကားများတယ်အများနဲ့ပြဿနာပါလဲဆိုတော့သူကချင်းရင်လဲသူကနောက်ကြမှာရောက်တယ်ကိုကအရင်စောရောက်တယ်အဲ့ပြဿနာပေါ့အခုဆိုလဲအိမ်တော်ကြလဲကိစ္စတစ်ခုပွဲသွားမယ်ဆိုရင
ဒီကနေ့ကျွန်တော်အကိုအေးရတာနောက်ကြတာအဓိကအချက်ပါပဲအဓိကအချက်ဘယ်တော့မှအစောပြီးတော့မနိုးတတ်တာအစောပြီးတော့မရောက်တတ်တာတော့အဲ့ဒါအကိုအလေးထားပါပဲနောက်အဓိကဒီစကုန်းနဲ့လုံးလုံးပေါ့အဓိကပဲ့ကင်တာတော့သူဟိုမတ်သူဆောင်ပါပဲသူပဲ့ကင်တာအကိုကကျတော့တချင်းရေးမယ်ဟိုတချင်းစုမယ် ကိုပဲခေါင်းသုံးတာများတော့လေဦးနောက်သုံးတာများတဲ့အခါကျတော့လူမှုရေးတို့စီးပွားရေးတို့ဘာလို့ညာဆိုသူပဲစီမံတာများပါလေအဲ့ဒါခါလေးကျတော့ဘယ်လိုခေါ်မလဲအကိုအတွေးလေးတွေပေါ့အကိုအတွေးလေးနဲ့သူ့အတွေးလေးတွေနဲ့သဟာဇာတာမရှိတဲ့အခါမျိုးဆိုရင်တော့လေတယောက်နဲ့တယောက်စကားများတာအရင်ဖြစ်တာတော့ရှိပါတယ်အဲ့လိုမျိုးရှိတယ်ဒါပေမဲ့တစ်ခုကောင်းတာသူကဘာလုံးလုံးဘာမှမပြောသူကအနုပညာပဲသူလုပ်မယ်ကျ
င်အောင်မကြတဲ့မိန်းကလေးတွေကြီးလည်းလဲအားနွယ်တဲ့သူပဲလေနော်ယောက်ျားလုံးသမျှလုံးမှန်သမျှကို90ရာခိုင်နှုန်းသူတို့လိုက်လုံးနိုင်တာမှမဟုတ်တာအဲ့လိုမျိုးရှိတာပေါ့နောက်ကိုလည်းသူများသားသမီးယူထားပြီးပြီဆိုရင်အဲကိုဟိုဘယ်လိုပြောရမလဲဆိုတော့စာနာနားလည်တတ်တဲ့စိတ်ကအရေးကြီးဆုံးပဲစာနာနားလည်တတ်တဲ့စိတ်နဲ့အထူးကတော့တဦးနဲ့တဦးအိမ်အောင်ကြသွားပြီဆိုရင်မေတ္တာဆိုတဲ့စကားလုံးကနောက်ရောက်သွားတာအမှန်ပဲမေတ္တာဆိုတဲ့စကားလုံးကနောက်ရောက်သွားတာအိမ်အောင်ကြသွားပြီဆိုရင်အဲ့ဒီမှာဘာရှိကိုရောက်လာလဲဆိုတော့နားလည်မှုနဲ့စာနာတယ်ဆိုတဲ့ဟာအရှိကိုရောက်လာတာပဲအဲ့တော့ဟိုတဦးနဲ့တဦးအပြစ်မမြင်နဲ့ပေါ့အပြစ်မမြင်နဲ့နောက်ယောက်ျားလေးဆိုလို့ချင်းလဲငါဟိုအခုတခါလေးကျဗိသိက်ခံတဲ့တော့ထည့်တယ်ပြောပါယောက်ျားလေးတွေအတောင်20ဖို့မဲယောက်ျားဖုံးကြီးတယ်ဖုံးကြီးတယ်နဲ့လို့ဟိုဒီလိုနေရာမျိုးကြရင်ဖုံးကြီးတယ်လို့မိန်းမများမအားလို့ကလေးထိန်နေရတာမအားလို့ယောက်ျားကြီးဟိုအနီလေးရုပ်လိုက်ပါအောင်လို့ဟိုဟာလေးသွားလုပ်ပါအောင်ဆိုရင်ငါလုံးမဟုတ်ဘူးလို့တွက်ကတ်အဓိကအဲ့ဒီတွက်ကတ်တာနေလဲစားအဲ့လိုမျိုးဆိုတော့အဲ့ဒါလေးကလည်းအတိအကပေါ့နောက်တစ်ခုကယောက်ျားတယောက်ဖောက်ပြန်တယ်ဆိုတာအိမ်တော်ကြီးမตายာဥตายာတဲ့ဗာတယ်ညာတယ်ဆိုတော့စိတ်နဲ့ပဲဆိုင်ပါလေစိတ်နဲ့ပဲဆိုင်ပါလေကိုကိုကိုသတိကတ်နေဟိုဘလို့ပြောရမလဲဆိုတော့ယောက်ျားတယောက်ရဲ့တိတ်ခါနဲ့မာနကိုသတိကတ်နေလို့ရှိရင်ဒီအလုပ်တွေမဖြစ်ပါဘူးမှန်ပါလေတကယ်ပြောပြပါဟုတ်အိမ်တော်တစ်ခုမှာတော့ဒါမိန်းမသားတိုင်းကတော့ကိုအိမ်တော်ကွဲမှာတော့ဆိုတာပေါ့နော်တည်မြဲစီခြင်းနဲ့အဲရိုးမြေကျသက်ဆုံးတိုင်ပေါင်းကျင်တယ်ဒါတော့မိမတိုင်းဆန္ဒပဲအဲဒီပေါ်မှာမတိတ်အများကြီးတော့မတွေးဘူးအမကလေလက်ရှိပြစ်ဆုံးပံမှာပဲအမအစင်ပြောင်နဲ့အတက်နိုင်ဆုံးပေါ့အကောင်းဆုံးဖြစ်အောင်ပဲနေသွားတယ်တန်တေးချင်းကိုအဲ့လိုဖြတ်တန်းသွားရတော့အဲအားလုံးအစဉ်ပြေသွားမှထင်တယ်ပေါ့နော်အများကြီးတော့မမြော်မန်းတာဘူးနောက်တစ်ခုကဟိုကိုနဲ့သူနဲ့လည်းချစ်လို့ယူခဲ့တာနောက်အိမ်မှာကိုမှလည်းသမီးလေးရှိတဲ့အတွက်လေလက်ရှိမှာမိသားစုဘဝလေးတနေ့တာမှာကိုတာဝန်လေးတွေကိုအတီးတီးနဲ့ပြောရှင်အောင်ပဲတနေ့တာကိုအဲ့လိုတနေ့ချင်းစီဖြတ်တန်းသွားရင်ဒါပြည့်စုံမယ်လို့ယူဆပါတယ်အများကြီးမတွေးထားပါဘူးကိုအမြင်ပေါ့နောက်တစ်ခုဒါထပ်ပြီးပြောရလို့ရှိလို့ရှိရင်တယောက်နဲ့တယောက်က
Mapuan Lena, Lebjana, she did. Mapuan Lena, Surali. Oh, in our Ima, Sadia, Puan Lenevo, Guru, Shadane, Puamaro, Liamia, Lucilla, Chi, and Savio, Puan Leneme. Do Lole, Lucena, Lole, Abuham of your Tigaro, Paribara, Lesro, Midazu, Sumyon, you go Monomaro, Huba Miba, Diva Miba, and Napa Miba, Abu, Alu, Lubiomle, Napa Miba. Moody video of a Tatanaria, Savi, a cheat, the cheek, and Lajana, she is a rope. Arab Yogena, Satema, Tumibale, Gumiba, Gumibale, Tumiba, who count the Luli, do Eli Lucy Lucien, count up Pieta, no? Now we shall say Nazi as a Lucy Lucien, and two legend of Oma, say Nazi, I count a cherry, she gong shima, Coletu was say Nazi, I count a cherry, she gong shima, but I mean, the cool, poata cool, these are like this way, two day car, good day car. ตุมานากุมานะอตุอจองกุอจองนอกกุเยสุญญูญีกุมานะมาเตยไตขากุเดียวแท้ไตขาบ่ครับเนาะครับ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 
ဆိုတော့အမေပညာမွေရတယ်ငယ်ကလေးကဆိုတယ်အဲနောက်ရှေ့ဆက်လျှောက်ဆိုတော့အကိုကကိုဝါသနာပါတဲ့အလုပ်ပေါ့ဖိတ်သိမ်မြောက်တာတို့အဲအဲ့လိုမျိုးပေါ့အဲအဲ့လိုဆိုတော့အတီးဘက်ကတော့တောင်းတောင်းသိမ့်မသွားပြတော့ဘူးမတီးပြတော့ဘူးပေါ့နော်အဲတခါတလေသာဟိုကိုဆောင်းလေးပါလေအဖေရှိသွားလဲတင်ငယ်ဘူးတယ်ဟိုရင်းဦးတက်ကတူတက်တော့လဲအဲဆရာဦးလိုက်မောင်ဦးစသည်အဖေပေါ့နော်ကိုဆရာသမားတွေတင်င
ตาตาโอ้ตาตะมี้တွေကိုတခုခုအတီးလေးတခုခုတီးစေချင်တဲ့ခါကျတော့မောင်ကျော်ရော့တီးမောင်ကျော်ရော့တီးနေဆိုတော့မကြမကြတော့ဆောင်းလေးတော့ဒီပြင်နေတာပေါ့တိတ်ထူးယုံကြီးတော့မဟုတ်ပါဘူးအဲ့လိုမျိုးဒါပေမဲ့အဆိုးပဲတန်ပါလေလို့ပြောချင်တာနောက်တစ်ချင်းကြီးတယ်ပေါ့နော်ဟိုတစ်ချင်းတွေပါကြီးပါဟုတ် โอเคဇာတို့နှစ်ယောက်လုံးကိုအမြဲတမ်းအားပေးတဲ့တရှိသူမိဘပြည်သူများအားလုံးဓမ္မတန်တရှိသူများအားလုံးကိုစိတ်နှပြချမ်းပါပါစေနောက်တစ်ခုကကိုဗစ်ရောဂါတွေနဲ့အပြင်ကယောဂါဘေးအမျိုးမျိုးပါနေကင်းဝေးပါစေတို့နောက်ဇာတို့အမြဲတမ်းလဲချစ်ခင်အားပေးပါလို့ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်